ဖြည်းဖြည်းချင်းလေးထိုင်လို့သမီးရတောင်းထားအောင်ငါတို့မှဟိုအောက်ထဲမှာတောင်ဘက်ထဲမှာမတွေ့သေးဘူးခါကြောင်မလို့ပြပြ